မင်္ဂလာပါခင်ဗျာနိုင်ကျင်တဲ့လင်းဆက်ဆန်ခြင်းအကြောင်းရှင်းပြပေးပါဟုတ်ကဲ့ကျွန်တော်ကလီယိုလင်းဖာမာဆစ်နဲ့နာဆတူဖြစ်ပါတယ်ခန္ဓာကိုယ်မှာထွက်ရှိတဲ့အင်စီထိုဂျင်ဟော်မုန်းပမာဏနည်းတဲ့အတွက်ကြောင့်မိမကို6ရပါတယ်အဲ့ဒီဟော်မုန်းကသွေးဆုံးချိန်သွေးမဆုံးခင်ကလေးမွေးပြီးချိန်ကလေးနှုတ်တိုက်ချိန်မှာတဘာဝအဖြစ်ကျဆင်းတက်တယ်လို့ကင်ဆာယောဂါကြောင့်ဆီဆက်တဝိုက်တက်ရောက်ချီပေးတာကင်ဆာဆီးတိုက်တာတွေကြောင့်ဟော်မုန်းကျဆင်းတက်တယ်လို့မိမကူမအချစ်အထွေးတွေဆင်းတာနည်းစေပါတယ်အင်ပင်ထွက်တဲ့အခါနာစီးတဲ့အခါသုံးတဲ့ဆေးဝါးမှာပါတဲ့အန်တီဟစ်စတမင်းမင်တာအောင်ပြောရမယ်ဆိုရင်ဘာမီတွန်တို့ဆီးတွေရင်ကျက်သမားတွေအတွက်သုံးတဲ့ဆေးအတွက်အရိအထွေးတွေထွက်တာနည်းစေပါတယ်လင်းစစ်စော်မှုအားနည်းရင်အမျိုးသားမှလင်းနဲ့ပတ်သက်တဲ့ပြဿနာရှိရင်သူ့လွယ်စောရင်မိမကူ60တက်ပါတယ်ဆက်ပြာမှာတန့်စင်ဆီးရည်မှာပါတဲ့ဓာတ်ရုပ်စီးပစ္စည်းတွေစိုးစိပေါင်တာမှာပါတဲ့ဓာတ်ရုပ်ပစ္စည်းတွေကခန်းချောက်ချင်းကိုဖြစ်စေပါတယ်အနပ်ပြုတ်စီးဆက်ပြာအတွင်းခံပေါင်းပြီးတပက်ချောစီမိမကူမှာထဲတဲ့ပစ္စည်းတွေမိမကူ60တက်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်